ကဲအားလုံးမင်္ဂလာပါဗျာဒီညကတော့ဒီညအချိန်နေပေါ့နော်ဒီညအချိန်နေနည်းနည်းပဇွန်လေးနည်းနည်းပြန်တိုးလာတယ်ပေါ့လေငါ့ကိုပြောတယ်ပဇွန်မှာဥမပါဘူးလို့ပြောတဲ့ကောင်နေပဇွန်မှာဥမပါဘူးလို့ပြောတဲ့ကောင်နေတေချာကြည့်တာမြင်လာအဲ့မှာပဇွန်ဥမြင်ကြလားငါ့ကိုပဇွန်မှာဥမပါဘူးလို့ပြောတဲ့ကောင်နော်မင်းတော်တော်အုံနောက်မရှိတဲ့ကောင်ပဲငါမှတော့ဥပါသေးတာကွာပဇွန်မှာဥမပါရင်ဘယ်လိုဖြစ်လို့ပဇွန်အပေါက်ကလေးတွေအသေးလေးတွေကဖြစ်လာမှာလဲမောငါပြောတော့လွန်တော့မှာပဲတော်ပြီမပြောတော့ဘူးထားလိုက်တော့နော်တော်ပြီငါကိစ္စပဲရှင်းပြတော့မှာကွာဆက်ပြောနေလွန်နေအောင်မယ်အဲ့တော့ဒီညဒါရတဲ့ကောင်နော်ဒီမှာကျွန်တော်ဘက်မှာငရက်ဖြူတော်တော်ပြန်များလာတယ်ပေါ့ဒီညငရက်ဖြူကြတာများတယ်ဒါကတော့ကျွန်တော်ဘက်ငရက်ဖြူလို့ပဲခေါ်တာနော်ကျွန်တော်ဘက်မှာဒီကောင်ငရက်ဖြူလို့ခေါ်တယ်ဒီငါကလည်းဒါငရက်ဖြူလို့ခေါ်တယ်ဒီမှာဒီလိုကောင်လေးပေါ့ဗျာဒါငရက်ဖြူလို့ခေါ်တယ်နော်ဒီကောင်ကိုကြတော့ကျွန်တော်တို့ဘက်ကငရက်လို့ခေါ်တာပေါ့နော်တချို့ကငပြက်လို့ခေါ်တာဒါအခေါ်ချင်းကွဲတယ်နော်ခင်ဗျားတို့တနေရာနဲ့တနေရာတော့အခေါ်ချင်းတွေကွာကြတယ်ဗျာသိလားဒီမှာကတ်တာဒါတော့ကတ်တာဗျာကျွန်တော်တို့ကတချို့လူတွေကငလဝါလို့ခေါ်တယ်ကျွန်တော်တို့ဘက်မှာဒီကောင်ကတ်တာလို့ပဲခေါ်တာနော်ဆိုတော့ညပဇွန်လေးတော့နည်းနည်းပြန်လိုက်လာတယ်ဘာလို့လဲတော့မသိဘူးဒီနေ့ဆိုရင်ဒါ10ရက်ဖြစ်သွားပြီပေါ့နော်ရေရလဲရေပြန်ထားဖို့ကနောက်ထပ်3ရက်လောက်လိုသေးတယ်4ရက်လောက်လိုသေးရပါတော့နော်ရေပြန်ထားဖို့ကတော့4ရက်လောက်လိုသေးတယ်ဒါပေမဲ့ပဇွန်လေးတော့နည်းနည်းပဒီညပြန်လိုက်တာအမိုက်တွေဘာတွေရောတော့အကုန်လုံးကျုံထည့်သွားမှာပဲကိုရောက်မှရွေးတာဆယ်တာတက်ပေါ့နော်ဒီမှာကျွန်တော်အဘက်အခေါ်ငတန်မီလုံးနော်ငတန်မီလုံးလို့ခေါ်တာဒီကောင်ဘယ်လိုလဲတချို့ကငတန်ချောင်းလားပါလားခေါ်ကြတာပဲကျွန်တော်တော့သေချာမသိဘူးနော်ဒီမှာငစရိုင်းအခုချိန်ငစရိုင်းနေရတော့ဥမရှိတော့ဘူးဗျဥမပါတော့မကောင်းစားမကောင်းဘူးတဲ့နည်းနည်းဥမပါတော့စားရတယ်တမျိုးကြီးပေါ့ဗျာကဲဒါတော့ကြားပဇွန်ကျွန်တော်တို့ဘက်မှာဂျားလို့ခေါ်တယ်ပဇွန်ဂျားလို့လည်းခေါ်တယ်ဂျားလို့တစ်လုံးနဲ့လည်းခေါ်တယ်အများစုကတော့ကြားပဇွန်လို့ပဲခေါ်တာနော်ကျွန်တော်ဘက်မှာတော့ဂျားလို့ခေါ်ကြတာများတယ်ကျွန်တော်တို့ကတော့ပဇွန်ဂျားပဲခေါ်တာအဲ့တော့ဒီညတော့ရတဲ့အခြေအနေကတော့အမှမြင်ကြတဲ့အတိုင်းပါပဲနော်မနေလည်းမနေဘူးမများလည်းမများဘူးအနေတော်ပဲခင်းသားလည်းရတယ်ရောင်းဖို့ချဖို့လည်းရတယ်ခင်းသားလည်းရတယ်ရောင်းဖို့ချဖို့လည်းရတယ်ဗျာဒီညအခြေအနေကသိလားဒီချောင်းကနန်းလေးကဘာလာလောက်ကြရလဲမသိဘူးဒီညအခြေအနေကရောင်းဖို့ချဖို့လည်းရတယ်စားဖို့လည်းရတယ်ဆိုတော့နည်းအဆင်ပြေပဲမနေ့ကတော့ဟင်းသားပဲရတယ်မနေ့ကတော့တော်တော်နေတယ်မနေ့ကဒါနောက်ရက်ရေသားရက်တွေကျွန်တော်တို့ငစရိုင်းပိတ်တဲ့ရက်ငစရိုင်းရတဲ့ရက်တွေကိုကျွန်တော်ထပ်တင်ပေးပါမယ်ဒါပေမဲ့အခုတော့မဟုတ်ပါဘူးငစရိုင်းပိတ်တဲ့ရက်ကငစရိုင်းချိန်ကနည်းနည်းလိုပါသေးရနော်သတင်းကျွတ်တောင်မုံလောက်မှာပေါ့ဗျကဲအခုဆိုရင်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်လိုက်ပေးတာမပေးတာတာထားပါတော့ကျွန်တော်ဗီဒီယိုကိုအဆုံးထိကြည့်